အားလုံးပဲမင်္ဂလာပါဒီတစ်ခေါက်ကတော့ဆူရှီပကံလေးလည်နေတဲ့ခိုင်တန်းဆူရှီလို့ခေါ်တဲ့ခုရဆူရှီဆိုင်လေးကိုခေါ်သွားမှာပဲဖြစ်ပါတယ်ကြည့်ပေးကြပါဦးနော်ဒီဆိုင်လေးမှာလေးအော်ဒါမှားတာကတက်ပလက်လေးနဲ့ပဲဆိုတော့တော်တော်လေးကိုအဆင်ပြေတယ်ပေါ့နော်မှားလာတာတွေကလေအဲ့လိုမျိုးလေးရောက်လာဆိုတော့တော်တော်လေးကိုမိုက်တယ်ပေါ့နော်ဒါကတော့မှားလာတာလေးပဲဖြစ်ပါတယ်ပြီးတော့လေဆိုင်မှာချပေးထားတဲ့အဲ့ဒီ sauce လေးနဲ့တွဲစားလို့ရှိရင်ပို့ပြီးတော့အရသာရှိရပေါ့နော်စားလို့ပို့ပြီးတော့ကောင်းတယ်ကျမကလေဆူရှီကြိုက်တဲ့ထဲမှာပါတယ်ဆိုပေမဲ့ဂျပန်နေလိုမျိုးဆာရှိမိအသားစိမ်းငါးစိမ်းနေပေါ့နော်စားနိုင်တဲ့ထဲမှာမပါဘူးပေါ့နော်ပထမတစ်ခေါက်ကစားကြည့်တာလုံးဝအဆင်မပြေလို့လုံးဝလည်းမကြိုက်လို့ပေါ့နော်ဒီတစ်ခေါက်လုံးဝမစားဖြစ်တော့ဘူးပေါ့နော်နောက်တစ်ခုကလေအဲ့ဆိုင်ကဦးနာဂီလို့ခေါ်တဲ့ငရှင့်ကလေအရန်စားလို့ကောင်းတယ်ပေါ့နော်စားကြည့်ကြည့်ဖို့လည်း recommend ပေးပါတယ်ဒါကတော့ဆိုင်က menu အသစ်ထွက်တဲ့အာလူကတ်တလိတ်နဲ့တူတဲ့ဒီအာလူကတ်တလိတ်လိုပဲပြောရမှာပေါ့နော်အဲ့ဒီဟာလေးလည်းတော်စားလို့ကောင်းတယ်ထဲမှာအသားလည်းပါတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဆက်ပြီးတော့စားလိုက်ပါဦးမယ်နော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်အဲ့ဒါဆိုလို့ရှိရင်နောက်ဗီဒီယိုမှာပြန်တွေ့မယ်နော်တတာ